ဒီကောနာလေးကတော့ဘယ်လိုပြောမလဲတော်တော်စိတ်ဝင်စားဖို့ကောင်းပါတယ်။ Street Music ဆိုတော့လည်း Hip Hop ကြောင့်ပြောမယ်ဟုတ်တယ်။ဟို Hip Hop ဆိုတော့ကျွန်တော်ကလေငယ်တော့ကျွန်တော်ဆိုလဲ Rap ကြိုက်တယ်နော်။ငယ်ကတော့ Rap ကြည့်တော့ Live ဆိုကြတယ်။ဒါပေမဲ့လို့ Rap နဲ့ပတ်သက်လို့ကြာနေထဲထဲဝင်ကြတယ်မသိဘူး။ဘယ်လိုဘယ်လိုပြောလဲ။ Rap ဆိုညံပြီးရောဆိုပြီးရောအဲဒါပေမဲ့တရှင်းကိုအမြန်လို့ဆိုရလို့လည်းအဲ့လိုငယ်တော့ကြာသိဘူး။ကလေးဆိုဟုတ်တယ်ထဲထဲဝင်လည်းသိတယ်။အခုကိနေကြောင်းလည်းဒီအစီအစဉ်လာမယ်ဆိုတော့လေးလေလေးလာထားမှာဆိုရင်ပြီးတော့ကိုင်းဆက်ကော်နာနေတယ်။ဒီလိုရတာဆက်နေတယ်။အဲ့ဒါကိုင်းဆက်ကော်နာနေတော့ကျွန်တော်တို့တခုခုပို့ပြီးတော့အတိအញ្ញံတွေတိုးစေမယ်လို့ပြောကြည့်ပါမယ်။အဲ့တော့ကိုင်းနိုင်ရဲ့ stream music တွေစပြပေါ့။အဲ့ကိုင်းဆက်ဘယ်ကနေဒီ stream music ကိုစိတ်ဝင်စားဒီ hip hop ကိုဘယ်တော့စပြီးတော့ကြိုက်တာလဲပြီးတော့ဘယ်လိုလောကတွေဘယ်လိုရောက်လာလဲ။အဲ့ hip hop လောကတွေဘယ်လိုရောက်လာလဲ။လောကတွေကလူချင်းလို့ကြည့်နေ။အဲ့ဒီ hip hop လောကတွေဘယ်လိုရောက်လာလဲ။အဲ့ဒါကိုသိချင်။ဒီကဟုတ်ငယ်ငယ်တော့ငင်းငင်းအလူငင်းလေးရယ်စားတယ်အဲ့လိုမျိုးဒီအဖေကနေပြီးတော့ကျွန်တော်ဝင်လို့ရောဘတ်တယောက်လိုမျိုးပေါ့အပွားကြီးနေတယ်သူသူငင်းငင်းတော့ဝင်ပြီးတော့တေးသွားတဲ့အင်းကြီးကျန်တော့ပန်းပြင်းပြင်းအဲ့လိုနေတော့ဒီဘာဘာဆိုပြီးတော့ဘာမှလည်းမသိသေးဘူးတင်ပါလို့အာဟာ rap ဆိုပြီးတော့ rock တိုင်းနေတယ်ထောင်လို့ထောင်တော့အဲ့လိုမျိုးထောင်ရောဘာကွာဆိုပြီးတော့ရောဘာကွာဒီလူကြီးတောင်အဲ့လိုမျိုးရှိခဲ့ဘူးရောနော်အဓိကဒီစခဲ့တာဆိုတာဒီငယ်ငယ်တုန်းကဒီလပေးတိုင်းရှိရဲ့အင်းရှိမှာလပေးတိုင်းအင်းရှိမှာလပေးတိုင်းရှိရဲ့အဲ့လပေးတိုင်းကနေပြီးတော့ဖွင့်တဲ့သချင်းတွေကိုကြားနေရတာအမြင်နဲ့တင်တယ်လပေးတိုင်းဆိုတော့အစုံမဲလေးဖွင့်တာအဲ့တည်းမှာတော့ကျွန်တော်တို့လပ်သချင်းတွေ rock သချင်းတွေအဲ့လိုမျိုးအများကြီးကြားရတယ်ကြားပြီးတော့မှအဲ့တော့ဆိုရင်ဘူးသချင်းတည်တာမသိပါနဲ့အဲ့လိုမင်းကြိုက်တဲ့ပထမတစ်ယောက်ကိုဆွဲထုတ်ရတယ်ငါပါပဲလို့ပါအဲ့တော့ဆိုရင်နည်းနည်းကြီးရတယ်လာကြီးတယ်လေးပါဒီစင်ကြိုက်မဲ့ပုံပဲတိတာနော်အဲ့တော့ဆိုရင်အဲ့လိုအဲ့လိုသင်းမျိုးတွေကိုကြိုက်ခဲ့ဒါပေမဲ့ rap ဆိုပြီးတော့မသိခဲ့ဘူးဒီအဲ့လို live ဆိုရင်ဆိုရင်းနေပဲဒီလိုဒီလိုဒီလေးကိုရောက်လာတော့အဲ့လိုဟာဘယ်လိုလဲ key nice အဖေကနေစားပေးနေဆိုင်ကြောက်လို့ပြောလို့ရအောင်ပေါ့အဖေစင်ပေးအင်ကြီးကလည်းပေးနေဆိုင်ကြောက်အဓိကအဖေစင်ပေးအင်ကြီးနဲ့လည်းပေးနေဆိုင်သွားလိုက်အမှားစားအပိုးနေမှာအဲ့ဘယ်ချိန်မှာစတည်ရတာလဲ key nice rap ကိုကြိုက်တယ်ဆိုပြီးတော့ဟုတ်သူများရဲ့လူမျိုးရပါဖြစ်လာတာအဲ့လိုမျိုးဒီ first generation တွေပေါ့နော်အဲ့လိုမျိုးကြောမြိုင်လို့ asset တို့အဲ့လိုသူတို့တွေကိုနားထောင်ပြီးဖြစ်လာခဲ့တာမဟုတ်ဘူးနော်သူများရဲ့နေရှင်တော့နောက်ကြရလို့ပြောလို့ရတယ်အဲ့တော့2009လောက်မှာအဲ့ရဲလေးရ Evan ထွက်တယ်အဲ့ Evan ထဲမှာပါတဲ့ဒီလွှမ်းပိုင်တဲ့ resource နဲ့ remix လုပ်ထားတယ်မနှုတ်ဆက်ရှိဘူးဆိုရင်အဲ့အဲ့တဆင်မှာသူတို့နှစ်ယောက်ဆိုတဲ့ပုံစံထူးခြားတယ်ပေါ့နော်အရင်ကကြားခဲ့ဘူးတဲ့ပုံစံတွေရန်ထူးကြတော့အမြန်နေဆိုတော့အရန်သဘောကျပါဘူး။အမှန်သဘောကျပြီးတော့ like ကျက်။အဲ့ဒါတကယ်တည်းနေကြရမှာဆိုအဲ့ဒါကျွန်တော်အယူဆုံးလို့ပြောလို့ရတယ်။ဟုတ်။လည်းယူ။အဲ့ဒါအဲ့လို like ကျင်နေရပ်ဘူးသဘောကျပါဘူး။ငါဒါ rap ပဲပြောပြီးတော့အမြန်နေဆိုတော့သဘောကျ။အမှန်သဘောကျ။ rap ပဲဆိုတဲ့ rap ကိုသဘောကျပါ။ rap ပဲသဘောကျ။အဲ့လိုကိနေဆယ်လိုနော်ကွာလာလိုပဲကွာလာက10 MP ပြီးချင်းဟုတ်တယ်10 MP ပြီးတော့ပြန်ဝင်ပြန်ပြန်ဝင်စပြန်ကျင်းရကြလို့10 MP ပြီးရချင်းစစလို့ဖြစ်တာ10 MP ပြီးတော့စတာပေါ့နော်10 MP ပြီးမှပဲဒီနိုင်ငံမှာလို့လို့ရတယ်ဟုတ်တယ်မိဘတွေကလည်းဒီ10 MP ကိုစိတ်ပူကြတယ်ဘဝတစ်စစ်ချိုးတွေပါတယ်အဲ့လိုမျိုးပြောပြီးတော့စိတ်ပူကြရောနော်အဲ့ခါကျတော့များသောအားဖြင့်မိဘတွေက10 MP ပြီးမှခွင့်ပြုကြတာများတယ်ဟုတ်တယ်မှန်တယ်နော်အဲ့တော့ကိုအဲကိနေဆယ်လိုဘယ်ချိန်လောက်တယ်လို့ကိုယ်တိုင်ရေးပြတာကိုယ်တချင်းနေ rap တွေရေးပြီးရောလို့တချင်းနေလောက်ဖြစ်အဲ့ချင်းတော့ချင်းလို့ပြတာတော့ခုနပြောရဲဆိုပဲလို10 MP ပြီးတော့မှပေါ့နော်တကယ်ချင်းတရားနဲ့အဲ့လိုချိတ်ဆက်မိပြီးတော့သူကစတူဒီယိုသွားတဲ့အချိန်မှာပါသွားပြီးတော့လုတ်ဖြစ်သွားတာသူကြောင့်ပဲလုတ်ဖြစ်သွားတယ်ပြောလို့ရတယ်အဲအမှအဲ့လိုဆက်တဲ့စားရတယ်စတူဒီယိုဆက်တဲ့စားရတယ်အဲ့တော့ဆိုစတူဒီယိုလည်းတိတ်မများသေးဘူးလေအဲ့လို pro လို့ swing လို့အဲ့လိုအနာမည်ကြီးပဲအဲ့ဒီမှာသွားတွင်းတာဟုတ်နော်စတူဒီယိုကြောက်ရတာဝင်အော်ကြောင့်ရောက်တဲ့ပုံပတ်မှာပေါ့နော်ရောက်တဲ့ပုံမှာသွားတွင်းတာပေါ့ဟုတ်တူနေကြအတိဖြစ်သွားတာပေါ့အတိဖြစ်သွားတာတင်တယ်အာပြီးတော့ဟိုဆက်ဆံရင်းတော့အဲဆိုရင်လေအဲ့လိုခုနပြောပြလို့ပဲနေမှာအဲ့လိုအမြန်နေကိုကြိုက်တယ်ဆိုမှမယ်လေအဲ့ဒီတော့ကျွန်တော်ဟိုလှုပ်ရှင်နေတဲ့မရှိသေးဘူးဒီလို fan တယောက်ပေါ့ဒီလို rap ရဲ့ fan တယောက်နေနေအဲ့လိုလိုက်ပြီးတော့ဆိုတဲ့အနေထားမျိုးပဲရှိသေးတယ်အဲ့လိုခုနပြောတယ်တငယ်ချင်းကြောင့်ပဲအလုပ်ကြည့်မယ်ဟာဆိုပြီးတော့အဲ့လိုမျိုးဖြစ်သွားတယ်ဆက်ဆံတော့ဆိုရင်လေအဲ့လိုရေးတဲ့ technique တွေပါတယ်အဲ့လိုရှိမှန်းလည်းမသိဘူးအဓိကကာရင်ရရင်ပြီးရောဆိုပြီးတော့အရင်ဆုံးကာရင်လေးခြာရေးလိုက်တယ်ပြီးတော့မှအဲ့လိုပြီးတယ်ဝင်အောင်လို့ပေါ့ဘာကိုက်အောင်ထည့်ရေးလိုက်တယ်အဲ့လိုပုံစံမျိုးပေါ့အဲ့လိုအရင်ကရှင်းရှင်းကြွရင်တက်နစ်မရှိဘဲနဲ့ဘာမှနားမလည်ဘဲနဲ့ရှောက်လုပ်ခဲ့တာလေးပေါ့
အခုကြနာမည်လည်းဒီကလည်းသူကလည်းအဲ့ဒါကအထောက်အကူဖြစ်နေတယ်အဲ့ဒီကိုငငယ်တုန်းကစပြီးတော့အဲ့လိုမျိုးကုန်းစီဘာမတင်တဲ့လုခဲ့တဲ့ဟာတွေကတနေ့ကြလို့ရှိရင်ဩဒီလိုလေးတွေမှားခဲ့ပါလားဆိုတာပြန်ပြင်မှုအတွက်အချင်းရတာကျွန်တော်တို့အဲ့လိုသဘောကျဘာလို့ဆိုငငယ်ကလေးကသာမလုပ်ခင်အခုမှစလုပ်ရင်လေအဲ့ဒါမျိုးကအခုမှဖြစ်မှာအခုမှဖြစ်မှာငငယ်ကလေးကဖြစ်ခဲ့တာခလေးတယောက်နေနေကြောက်ကောင်းတယ်ကျွန်တော်အဲ့ဒါအဲ့လိုမျိုးတချင်းကြီးရေးရေးပြီးဆိုရဲပြီးရင်ကျွန်တော်ဘာညာရင်မကွဲသေးဘူးဆိုတော့ပြောမှလို့ဟေးဘတ်ရှုပ်ပဲသွားတယ်ဒီကံမျိုးကြီးတော့ဒီကျွန်မတည်းရှုပ်ပဲလုပ်တယ်ဒါလေဟေးဘတ်ရှုပ်ပဲသွားတယ်အဲ့လိုအမေနဲ့အရန်တိုက်ခံလို့ပါတယ်အော်အဲ့ဒီရှုပ်ဝဲသွားခွင့်မပြုဘူးခွင့်မပြုတဲ့မှာအဲ့လိုဆိုရင်နည်းနည်းရှင်ဝေးနိုင်ရှင်ပြောမှာအဖေကအဖေကဒိုးပဲသွားရတယ်အဖေနေတာကြောက်တယ်ဘယ်လိုပြောလဲအမေကပြောအမေရှုပ်ဝဲသွားနေတယ်အဲ့သူလက်ကန်နေတစ်ခေါက်ရှိတယ်ဒါပေမဲ့အဲ့လက်ကန်တော့ဆိုရင်လမ်းမစီကြပြီးအပြန်လမ်းမကန်ဘူးချိုးပဲတိုင်းနေတယ်ဘယ်တော့လေအချိန်ကြီးပါပြောလိုက်အဲ့တော့ဆိုရန်တိုက်ခံလို့လည်းပြောပါလို့ရှိုးဝိတ်ပါတယ်ပြီးဒီအန်နာကောင်ရှိုးဝိတ်လည်းရှိရပါဘူးဖူဆယ်ကွင်းလေအာလေဖူဆယ်ကွင်းမှာလုပ်တယ်လို့ဟစ်ဖတ်ရှိုးဝိတ်အန်နာကောင်ဘိတ်သွားတယ်အဲ့ရနေပဲတဖြည်းဖြည်းနဲ့ဒီဟာဒီတဲ့ကိုရောက်ရောက်လာပြီးနေတာလည်းဆန်းချောင်းဆိုတော့ရပါပြီးပေါ်ရလေဒီမှာဆိုတော့ဆန်းချောင်းရပါပြီးပေါ်ရတယ်ကျွန်တော်ကျွန်တော်ငယ်ကျွန်တော်များလို့အဲ့ဆိုင်ရမှာနေရအောင်အဲ့လိုတနေနေနေတယ်မှာဆိုလည်းလူဖီးဆိုင်ရွတ်တဲ့လူတွေရှိတယ်။အဲ့ဒါသူတို့ကျင်းသူတွေရောက်တယ်တိလာရအင်းဆရာပေါ့ဒါဟုတ်ဟုတ်ကြီးနေစားလုံးဝအဲ့တော့ဟိုးရင်နဲ့ရှိုးဝဲသွားပြီးတော့လုံးဝလေးလာတာခုနကွာရန်ပြောသူတော့တွေ့ကြုံနေယူပြီးတော့သာတွေ့ကြုံနေယူပြီးတော့ဟာဘယ်လိုပြောရမလဲဒီလောကတွေရောက်လာပါတော့ဟုတ်တယ်အဲ့တော့ဒီကိလေသာဘယ်လိုလဲကျွန်တော်သိသလောက်ပေါ့နော်ဟိုရပ်ပါတွေကဘယ်လိုလဲကိုပိုင်းစတိုင်နေအဲ့လိုကိုပိုင်းဟန်နေရှိကြတယ်ဘယ်လိုဒါပေမဲ့ကျွန်တော်ပြောတော့ကျွန်တော်အထင်ပြောပါကျွန်တော်စအဲ့ rap ကိုစသည်ရော rap ဘယ်လိုတမျိုးပဲရှိရမဟုတ်ဘူးလားတကယ်ပါ rap ပဲဟိုမြေမြေမြေဆိုရင် rap ဖြစ်တာပဲဆိုရယ်အဲ့လိုထင်တာလေအဲ့လိုကိလေသာကအဲ့လိုမျိုးကိုပိုင်းစတိုင်နေလို့ကိုပိုင်းပုံစံနေလို့ရှိပုံစံနိုင်မှာပဲအရင်တော့မရှိဘူးအခုရရှိကျွန်တော်ကြာမကြာအဲ့ရတယ်ကိုပိုင်တက်နစ်တွေရှိရမယ်ဆိုပြောလဲမသိဘူးအာအဲ့လိုရေုံရေးနေပါရှိရတယ်လည်းမသိဘူးပြောရတယ်တကယ်လည်းအဲ့လိုအာတက်နစ်ရပ်ဆိုတာကတော့နေပြောဒီကိုပြောနေတဲ့ခံစားချက်တွေကိုဒီဗီတန်နဲ့ပြောတာပေါ့နော်အာရပ်ရဲ့ definition အဲ့လိုပြောလို့ရတယ်ပေါ့အဲ့လိုဗီတန်နဲ့ပြောတာဒါပေမဲ့အဲ့လိုပဲထင်ပြီးတော့ဒီနေ့မျှောက်ရေးခဲ့တာကြီးဆိုပေါ့နော်အဲ့တော့ပြောလို့ရေးတော့ဆိုရင်သာရည်ရမယ်အကြောင်းညာဆောင်မရေးတော့ဘူးအော်အဲ့လိုမုံနေအကြောင်းပဲရေးရတယ်အမတို့ရေခင်အဲ့လိုပေါ့ဆွဲထုတ်တာအဲ့ဒါဆွဲထုတ်တာတွေပါအဲ့လိုငါနောက်ထားခဲ့ပြီဗာဘောနော်အော်ရုပ်ကြည့်သိရပါတယ်နော်နာကြီးလားလဲဆက်ကြည့်ခဲ့ရတာဟာတငယ်လေးတယောက်ကနေပြောတာအဲ့တတိယမြောက်ပို့လောက်မှာထင်တယ်ကျွန်တော်တတိယမြောက်ပို့လောက်မှာအခြေချောင်းရေးရအောင်လို့ပြောတယ်ဟင်းအရေးမှာပါလို့ပြောအဲ့ဒီရေးနေရင်းရင်းနဲ့ပြန်မုံသွားပြန်ဟောမုံကရောက်တော့တင်းစာကွဲသွားပြန်တော့လေပြန်ပြီးအားနေတော့အချင်းဝိထုကြီးပြန်ဖတ်ပြီးအမှုယူရတယ်ဝိထုကြီးမတိုင်ခင်တော့ကာတွန်းတွေဖတ်ရတာဟောကာတွန်းတွေပုတ်တက်ပုတ်တက်တို့ရွှေသွေးတို့ရွှေသွေးတော့မရဘူးအကစ်စုံတို့လေအဲ့လိုဟာလေးဖတ်ဒီကလေမိမန်းလေးတို့ရွှေရမင်းတို့အဲ့ပြီးတော့အပိုးစာပိုးစာတည်တည်ပိုးစာတော့တည်ဒီလေအာသူဟာရေဖတ်ပြောလို့မူးယူတယ်မူးယူပြီးရေးတယ်ပြောမှတပြေးပြေးချင်းနဲ့ဟာဟိုတကယ်ဒီတကယ်လူတိုင်းမှရင်ရနေပြီးတော့ဟာလေတိတ်လာဘူးဘူးဆိုရင်တော့ကိုယ်ဝန်ဆန်ကိုယ်ဝန်စတိုင်ဆိုရင်တော့ရှိရှိကျွန်တော်ခေကျွန်တော်ကတက်ကနစ်တွေပိုင်းနားမလည်ပြင်မဲ့လေခင်းနိုင်တချင်းအဲဒီမှာကျော်ခင်းနိုင်ကအမြဲတမ်းအစ်တတွေလည်းရင်းနေဆိုတာကျွန်တော်နားထောင်ပြီးတော့ခင်းနိုင်မှာကိုယ်ပိုင်းစတိုင်တစ်ခုရှိရလို့ကျွန်တော်ကတော့ထင်တယ်ဆိုတော့ခင်းနိုင်ရဲ့အတန်ကာလာကထူးခြားတယ်လေအဲ rap ဆိုလို့ရှိရင်ထွက်လာတဲ့အတန်ကဒါဒီအတန်ကိုကြားရတဲ့ဘယ်သူမှမတူတာလေဒါခင်းနိုင်အတန်ဆိုပြီးတော့ကျွန်တော်ကတော့တန်းသိတယ်အဲ့တော့ကျွန်တော်ကခင်းနိုင်ရဲ့စတိုင်ခင်းနိုင်ရဲ့ထူးခြားချက်လို့ထင်တယ်ကျွန်တော်တန်းဘူးလားအဲ့တန်းနဲ့မြောက်နေအဲ့တော့ခင်းနိုင်ဒီဘယ်လိုပြောမလဲခုနပြောတဲ့ဒီခင်းနိုင်ကြိုက်တဲ့ rapper တွေဒီ local rapper တွေရောရှိလားရှိ local rapper ခင်းနိုင်ကြိုက်တဲ့အဲ့လို rapper တွေတော့ကျွန်တော်ခုနပြောရလို့ပဲလေ2013ခေတ်အကျင်နေခဲ့တော့အများကြီးရှိရတယ်ပဲကျွန်တော်လည်းတည်တဲ့ rapper တွေလည်းအများကြီးရှိရယ်ပြီးတော့ mainstream နဲ့အဲ့တော့လို့ပြောတယ်ကျွန်တော်ခွဲရသေးကြိုက်တာပေါ့နော်ဆိုတော့ဒီအဲ့တော့နှစ်ခုကရတာလည်းမတူဘူးလေပေးအမှုတွေမတူဘူးလေဆိုတော့ mainstream ကြောက်ရလဲသူတို့အနေထားနဲ့တွားတယ်လို့ပြောအဲ့တော့ကြောက်ရလဲသူတို့ခံယူချက်တိုင်းတွားတယ်လေဆိုတော့အဲ့လိုမျိုးဆိုတော့ဒီအဲ့တော့ကဆိုရင်ဒီကာယံပိုင်းမှာဆိုရင်အဲ့တော့မှာအစွဲတက်ပိုင်းတွေပေးကြိုက်တယ်ဟောပြီးတော့ဟိုဟာကြောက် mainstream မှာတော့ G-Fab ကိုကြိုက်တယ်ဟာပြီးတော့အဲ့လို flow မှာဆိုရင်အဲ့တော့မှာပဲမိုးထက်ကိုကြိုက်တယ် mainstream မှာကြတော့ကျွန်တော် Xbox ကိုကြိုက်တယ်ဟာစကလုံးနေပိုင်းစကလုံးသုံးနေပိုင်းမှာဆိုရင်အနာကောင်းမှာလန်ပါကိုကြိုက်တယ် mainstream မှာကြတော့
ဘယ်လိုရှိနေအော်ကိုကြိုက်တာတော့ဘုံမိကျောင်းကျက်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 ဒီအဲ့လိုမျိုး melody rap ဆိုတာရှိသေးတယ်အဲ့ melody rap တွေမှာကြာကျွန်တော်ဒီ north side ကဘဲကိုကြိုက်တယ်ဘုံ north side ကအဲ့လို group တွေရှိရယ်ပြအဲ့မှာ north side north side ဆိုပါလေ north side မြောက်ပဲမြောက်ပဲအော်ဂျန်ကိုဝင်မြောက်ပဲမြောက်ပဲအာဟဲ့ကျွန်တော်က south side ဆိုတော့တောင်းလာစီတော့အဲ့အဲ့မြောက်လာအပိုင်းမှာသူတို့အဲ့လို group တွေရှိရယ်ဘုံအဲ့ဒီမှာ melody rap တွေဆိုရယ်ဘဲကြီးရှိရယ်သူတို့လည်းမလို့နံရိုးကိုကြိုက်။အော်သူတည်းနံရိုးကြိုက်တာ။နံအဲ့ဒီလူရွာ။ကျော်လေးကြိုက်တယ်ဘာနံရိုး။ကောင်းလေးတွေရနော်။မင်းနံရိုးလေ။ဟုတ်လေဝဘိုင်တော့ကောင်းလေး။အေးဘော။အဲ့ဒါမှမဟုတ်မင်းကလေးရဘိုင်ရရှိရမင်းကလေးရဘိုင်ရ။မင်းရဘိုင်ရကြာပြင်မမယ်။တိတ်ပြောတိတ်တိတ်မှုမဖြစ်သေးရရှိတယ်။အော်။အဲ့လိုဒီနိုင်ငံနည်းနည်းလေဟိုနည်းနည်းနောက်ကျတယ်ပြောရတယ်။နောက်ကျတယ်တခြားနိုင်ငံတွေထက်ဆိုင်ဖွင့်လို့တဲ့။နောက်တိုင်းမှာနောက်နိုင်ငံတွေ these socks လို့ပါ။ဟုတ်တယ်နော်။အနောက်တိုင်းမှာတော့ main clip reply နောက်ကျတာပဲဆိုတော့ဟုတ်တယ်ဒီတိုင်းမှာဆို main stream မှာတက်သွားတဲ့အဲ့လို main clip reply တိုင်းမှာဆိုမိဆန်လေးတို့ပါလို့ရှိမှာဟုတ်တယ်ဟာများ visa ဆိုပါလို့ရှိမှာပေါ့နော်တို့တွေဆိုရင် main stream မှာတက်သွားတယ်အခုဆိုရင်လည်း anime တွေမှာအများကြီးရှိတယ်ဟုတ်တယ်အဲ့လိုပေါ့လေးလိုင်းတော့တိပါမှာဟုတ်တယ်တက်ချလာကျွန်တော်တို့လည်းတက်ချလို့တိပါနော်ကျွန်တော်ကနောက်ပိုင်းမှာပြောပြမတက်ချလာကျွန်တော်ကခုနဘယ်လိုမလဲ kinetic ပြောသားတယ်ပဲဒီ twist type တွေနဲ့ပေါ့နော် twist type kinetic ကခုနကိုလွမ်းပိုင် rap ကိုကြိုက်ပြီးတော့တော်ရပါဖြစ်လာလို့ပြောရဲဆိုတော့အဲ့ကိုလမိုင်ကတော့ rap လေးမင်းတော့ဆိုပြလို့ရအောင်ဟုတ်ဟုတ်လေအဲ့ဒီဆင်းတီးရောတီးရဲ့ဗျာဒါပေမဲ့ဟုတ်တယ်ဟုတ်ဒီနေ့ဆိုတာကတော့တီးတယ်လွမ်းမိုင်အရင်လေး hot ဖြစ်တယ်လေဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့တော့တူပဲရှိဟုတ်တယ်ဟုတ်တယ်အဲ့လိုဘာလဲဒုံးမြန်လို့ပျော်ရာကြီးတဲ့မှာခုံလိုက်ခုံလိုက်ဟုတ်တယ်အဲ့တော့နာမည်ရမ်းကြည့်ရတယ်အဲ့တော့ကျွန်တော်အမြန်ဆုံးလို့ထင်ခဲ့ကျွန်တော်ပထမဆုံးစကြဘူးတော့အဲ့ဒါယူအမြန်အဲ့အမြန်ဆုံးမဟုတ်ဘူးကွာအော်အဲ့ဒါအမြန်နဲ့အားရှိရတယ်လေတက်တီကိုပါလို့အများကြီးရှိတယ်သူတို့စားလိုက်ဆိုတော့အရင်တွက်တယ်ဟုတ်ကျွန်တော်ကမနိုင်ဘူးတော့ဒီခုနကပြောရဲမနှုတ်သက်ချင်ဘူးပေါ့နော်မနှုတ်သက်ချင်ဘူးဟိုကနည်းတော့ skate ပြပါတော့နော်ဒီ my favorite princess ကိုကြာပြီဆိုတော့နည်းနားထောင်နေတယ်ကျွန်တော်မဆိုကြဘူး skate ပြလိုက်တော့ခုနကကိုရန်လည်းပထမပိုင်းမှာတော့ဆိုပြရတယ်ဟုတ်တယ်ဟိုကကို Graham နဲ့တစ်ဆင်အာဟာဘယ်ကသာไฟดิอ่ะอย่าปฏิกุมมาไม่รู้จะบังงามากันซုံးเจอได้ดีสกาแล้วก็จะไม่รู้จะซုံးเบยตะละจินิโดเบยอย่างนี้ก็นี้เยี่ยมเนี่ยตะกะทําละบะดีเนี่ยงาตะกะดีเลมิโดเรดิก็เลิกเฉยจ้าอมีตะกะสุเรกุบาเดตะนี้ยอเลงาดุดิเปียนซုံးตุยมาบาเออ๋อถ้าเราตุ๊ดๆเนี่ยเนาะหึเราสตาร์รีเลกก็ชินไม่ก้าวเลยคุณน่ะก็น้องละดิบาไปหล่นเนี่ยเอาดิတွေ့ပါတယ်ဆိုကြည့်ရအောင်ဟုတ်တယ်ဟုတ်တယ်ဒီနေ့လည်းလောရအောင်နော်ပြန်ပြန်လိုက်တော့ဟုတ်ကျွန်တော်ဆိုတော့ပါဘူးကျွန်တော်ဆိုလို့ရှိရင်ဒုက္ခပါအော်ဒီကစောတာတကယ်အပစ်ပစ်မပစ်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